တွေဘလို့တီးသွားတာကိုကိုကြည့်တတ်ပြီဆိုရင်ကိုဘယ်ကနေစတီးမယ်ဆိုတာကိုဆုံးဖြတ်ဖို့လိုပါတယ်ဥပမာကိုက C0 ပြစ်မှတ်ထားပြီးစတီးမယ်ဆိုရင်ဒါဆိုရင်မိတ်ဆွေတီးတာကိုသူများလည်းအော်ဒီကောင် C0 ကနေစတီးပါလားဆိုပြီးတီးနေမှာဖြစ်ပါတယ်ဒီ C3 ကနေစတီးမယ်ဆိုရင်မိတ်ဆွေတီးတာကိုသူများလည်းအော်သူ C3 ကနေတီးပါလားဆိုပြီးတော့မြင်မယ်ကြားမှာဖြစ်ပါတယ်ကိုတီးလိုက်တဲ့အတန်ကိုသူများကြားတဲ့အချိန်မှာနဝင်ချိုတာအောင်ဘယ်လိုတီးမလဲအဲ့ဒါပညာရဖြစ်ပါတယ်ပထမအဆုံးကိုကထိုင်တာဘယ်လိုထိုင်နေလဲဥပမာကျွန်တော်တို့ကဒီ C0 ရဲ့အတက်မှာထိုင်နေတယ်ဆိုရင်ဒီဘယ်လက်နဲ့တီးရတော့နည်းနည်းခက်နေC1 မှာအဆင်ပြေတယ် C2 မှာလည်းအဆင်ပြေတယ်အဆင်ပြေတော့ဒီ C5 ဆိုတော့ပိုဆိုးသွားရင်တကယ်လို့ octave ကဒီ C5 ထက်ကျော်တဲ့ C6 C7 ဆိုရင်လုံးဝမမီတော့ဘာဖြစ်လို့ဆိုတော့ဒီမှာလာထိုင်ထားတော့နေရာယူတာနည်းနည်းမားနေရဖြစ်ပါတယ်ဒီ C1 မှာနေရာလာယူမယ်ပေါ့အဆင်မပြေတော့တွေ့လားဘယ်လက်ကညာလက်ကတော့အဆင်ပြေတယ်ညာလက်အဆင်ပြေတဲ့ဒီ C6 လောက်ဆိုမရတော့တွေ့လားC2 မှာနေရာလာယူထားတယ်တခုဒီဘက်တွေကိုဆိုညာဘက်လက်ကဒီလောက်ထိမိလာမယ်မိပိုင်ဆိုင်ထားတဲ့ piano keyboard ကဘလောက် octave ရှိရလားအဲ့ octave ရဲ့အလယ်တက်တက်မှာနေမှာဒီခုကျွန်တော်ကတော့5 octave ရှိတဲ့အတွက်0 1 0 1 2 2အဲ့တော့ကျွန်တော်တို့ကဒီအလယ်တက်တက်မှာလာနေရမှာဖြစ်ပါတယ်ဆိုဟိုဘက်ဒီဘက်ကိုကဘယ်လက်ညာလက်ကစားလို့ရတော့ပထမဆုံးတစ်ခုလိုနေရာယူတတ်တော့ပြီဆိုရင်အဖြူနဲ့အမဲခလုတ်ကိုတီးလက်ချောင်း10ချောင်းရှိပါတယ်ဘယ်လက်9ချောင်းညာလက်9ချောင်းအဲ့မှာလက်နံပါတ်တွေရှိပါတယ်ဘယ်လက်ပဲဖြစ်ဖြစ်ညာလက်ပဲဖြစ်ဖြစ်လက်မကိုလက်နံပါတ်1လက်ညိုးကိုလက်နံပါတ်2လက်ခလဲကိုလက်နံပါတ်3လက်တကြွယ်ကိုလက်နံပါတ်4လက်တန်းကိုလက်နံပါတ်5သတ်မှတ်ထားပါတယ်ဘယ်လက်ရဲ့လက်နံပါတ်တွေကိုကြည့်မယ်9 4 3 2 1 2 3 4 5ညာလက်ရဲ့လက်နံပါတ်ကိုကြည့်မယ်1 2 3 4 5 4 3 2 1အဲ့ခုပေါင်းမှဆိုရင်အဲ့တော့ကြားရတဲ့လူကဘယ်လိုကြားရလဲဆိုရင်ရေမီဖာဆိုဖာမီရေဒိုဆိုတဲ့ software တောင်ကြားမှာဖြစ်ပါတယ်ဒီ sequence ရှိတဲ့နေရာမှာအဲ့လိုရေမီဖာဆိုဖာမီရေဒိုလိုက်ကြည့်မယ်ascending ပေါ့ descending ပြန်ဆင်းလာမယ် Okay ဒါကိုကြည့်မယ်ဒီလေ့ကျင့်ခန်းက key C နဲ့လေ့ကျင့်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ key C sharp နဲ့လေ့ကျင့်မယ်ဘယ်လက်အတွက်ကြည့်မယ်ဒိုရေမီဖာဆိုဖာမီရေဒိုလက်ချောင်းနံပါတ်မှတ်မယ်3 2 1 4 3 4 1 ဘယ်လက်နဲ့ပဲတီးညာလက်နဲ့ပဲတီးသူတို့ရဲ့ alphabet သူတို့ရဲ့နာမည်တွေကတူပါတယ်ခုက sharp only ပဲမှတ်ကြည့်အောင် C sharp D sharp F F sharp G sharp F sharp F D sharp C sharp ဒီခုက flat only နဲ့ပြန်မှတ်မယ်ဆိုရင် D flat E flat F G flat A flat G flat F E flat D flat အဲ့ဒါကို ER နဲ့မှတ်မယ်ဆိုရင် Do Re Mi Fa So Fa Mi Re Do ဘယ်လက်ညာလက်ပေါင်းမယ်
ဆင်းလာမယ်ဒိုရေမီဖာဆိုဖာမီလေပြန်ဆင်းလာမယ်ဒိုရေမီဖာဆိုဖာမီလေတို့နှမျိုးပေါင်းမယ်ဒါကီစီအတွက်ဟုတ်ပြီ C sharp အတွက်ပေါင်းမယ်ဒီဘက်ပြန်ချိန်မယ်ဒီဘက်ပြန်ချိန်မယ်လက်နံပါတ်က9 4 3 2 1 ညာလက်အတွက်လက်နံပါတ်က1 2 3 4 5 4 3 2 1လက်နှစ်ဖက်စလုံးပေါင်းမှဆိုရင်ဘယ်လက်ကိုကျွန်တော်ကဒီနဲ့စတယ်လို့ညာလက်ကိုလည်းဒီနဲ့စတယ်ဒါကြောင့်မို့ဒီရဲ့ဒိုရေမီဖာဆိုဖာမီရေဒိုလို့သိရမယ်အဲ့တော့ဒီရှိတဲ့ညာကျွန်တော်ကဒိုရေမီဖာဆိုဖာမီရေဒိုကိုလိုက်ချင်စီကနေပြန်စမယ်စီရှောက်ကနေပြန်စမယ်ဒီကနေပြန်စမယ်စီကနေပြန်စမယ်စီရှောက်ကနေပြန်စမယ်